ကကျွန်တော် Pro 2နဲ့ Audio Recording လုပ်ပြမယ်အဲ့တော့ Audio Recording လုပ်ဖို့အတွက် Sound Card တစ်ခုရှိမယ် Visit နေတာအဲ့တော့ကျွန်တော်ပထမဆုံးမှာ Create New Project လုပ်လိုက်မယ် My Sound 1လို့ရေးလိုက်မယ်အစမ်းအနေနဲ့ CO1 My Sound 01လို့ Project ဆောက်လိုက်မယ် Project ကိုကိုကြိုက်တဲ့နေရာမှာဆောက်လို့ရတယ်အဲ့တော့ Bit Rate ကကျွန်တော် Quality ကို 2448 နဲ့ဖမ်းလိုက်မယ် 44 နဲ့ဖမ်းလိုက်ရတယ်ဒါပေမဲ့ကိုကြိုက်တဲ့ Quality ကောင်းယူလို့ရတယ်အဲ့တော့ကျွန်တော် Desktop မှာဆောက်မယ်ဆိုရင်တော့အဆင်မပြေတဲ့လူတွေပုံများတယ်အဲ့တော့ကျွန်တော် headset တွေထဲမှာသွားထားတာပိုကောင်းနေမယ်ကျွန်တော်တို့မှာ Pro Tools Tutorial ထဲမှာကျွန်တော် My Sound 1ဆိုတဲ့ဟာနဲ့ကျွန်တော် project ဆောက်လိုက်မယ် My Sound 1ပြီးရင် create ပြီးရင်ကျွန်တော်သချင်းရဲ့ tempo က100နဲ့139ပြီးလို့ရှိရင်သချင်း tempo 139ဖြစ်တဲ့ကြောင်းမှာပြီးရင် track new track တွေလုပ်လိုက်မယ် track ကိုကျွန်တော်ကိုကြိုက်တဲ့လောက်ယူလို့ရတယ်ကျွန်တော်အနည်းဆုံးတော့ visit နေတဲ့3ခန်းလောက်ယူလိုက်မယ်ပြီးရင်နောက်ထပ်က master track တစ်ခုထည့်ယူလိုက်မယ် studio create ပြီးရင် recording လုပ်မှဖြစ်တဲ့ကြောင်ကျွန်တော် tempo နားထောင်ပြီးသချင်း team မှဖြစ်တဲ့ကြောင် tempo track တစ်ခုယူရမယ်အဲ့တော့ instrument ကိုသွားပြီးတော့ click ကိုနှိပ်လိုက်ရီးအမှ play ကြည့်မယ်အမှ click on off ကဒီမှာဟိုဟာဒီမှာ metronome on off ဒါဆိုအဖွင့်ပိတ်အဲ့တော့1 and 2เนี่ยဟိုအရှိဆုံးသွားတာနောက်ဆုံးသွားတာကို1နဲ့2နဲ့သွားလို့ရတယ်โอเคအဲ့တော့အခုက clip ရယူဖြစ်နေကြအောင်နောက်ထပ်ကကျွန်တော်တခြင်းက44 timing မဟုတ်ဘူးဒီမှာဆို44 2 3 4 1 2 3 4 1 2 3 4အခုက44 timing မဟုတ်ဘူးကျွန်တော်က 6/8 ဖြစ်နေကြအောင် 6/8 ချိန်မယ်ဒီမှာမီတာကိုဝင်လိုက်ဒီမှာနှိပ်လိုက်ပြီးရင်ဒီမှာ4 6အောက်ကကောင်း8ပြင် okay လိုက်အဲ့ဆိုရင်ဒီတောင်းပါကြည့်6 8 chain ပါကြီး6 chain ပါကြီး okay နားတော့ကြည့်အဲ့ကျတော့100 139မဟုတ်လားဘူး190Let's go my heart beating Cause you are the reason Okay, 6-8 time in Hawaii I know recording start with me I know recording low for you I know I'm going to check it out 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 ကျွန်တော်ဆောင်းကတ်နဲ့ချိန်ရမယ်ဒီဆောင်းကတ်နဲ့ချိန်ဖို့အတွက်ဒီဆောင်းကတ်ကိုဝယ်ပြီးလို့ရှိရင်ဒီဆောင်းကတ်ရဲ့ driver ကိုဒီဆောင်းကတ်ကို mount နေမယ် software လေးတစ်ခုကိုသူ့ရဲ့ website ကနေ download လိုက်မယ်ဒီ Behringer website ကနေ download ပြီးရင်အဲ့ software ကို install လုပ်ပြီးဒီ sound card နဲ့ချိန်တာနဲ့ဟို computer ဒီ sound card ကို mount နေပါကြီး mount လို့ရသွားပြီအဲ့တော့အဲ့ဒီလိုလုပ်နိုင်ပြီဆိုရင်ကျွန်တော် install လိုက်ပြီဆိုရင်ဒီမှာလာပေါ်နေပြီဒီမှာ UMC SCU driver ဆိုတာကျွန်တော် sound card နဲ့ software နဲ့ချိန်ဆက်နေကြတယ်တခြား video တွေမှာလုပ်ပေးထားတယ် okay အဲ့တော့ဒီမှာ track line နှစ် line ရှိတဲ့ကြောင်ကျွန်တော်ရဲ့ဒီမှာ IO မှာကြည့်ကြလိုက် IO မပေါ်ဘူးဆိုလို့ရှိရင်ဒီမှာ IO မပေါ်ဘူးဆိုလို့ရှိရင်ဒီမှာဝင်ပေါ်ပြီဒီမှာ IO လာIO ဝင်လိုက်ဝင်ပြီးလို့ရှိရင်ကျွန်တော် audio 1မှာဖမ်းမှာဖြစ်တဲ့ကြောင် audio 1ရဲ့ input ကိုဒီမှာ line 1 2ရှိရဲကျွန်တော်က1မှာထုံးမယ်ဆိုရင် 1 2ဆိုရင် 2 ပေါ့ okay ကျွန်တော်ဒီကောင်ကို guitar guide လို့ရေးလိုက်မှာကြီးအဲ့တော့ guitar တီးထည့်မယ် guitar တီးထည့်မယ်ကျွန်တော် guitar ကို jet ထိုးလိုက်မယ် jet ထိုးပြီးလို့ရှိရင်ကျွန်တော် line 1မှာဖမ်းမှာဖြစ်တဲ့ကြောင်ကျွန်တော် line 1မှာထိုးလိုက်မယ် line 1အဲ့ဆိုလို့ရှိရင်line 1ပေးလိုက်ရီ line 1ပေးပြီးတော့ record ကိုဖွင့်လိုက်တာနဲ့ကျွန်တော် guitar အတန်ထွက်ပြီဒါက meter တက်နေပြီတကယ်လို့ကကျွန်တော်က line 2မှာထိုးထားရဲဆိုလို့ရှိရင်ဒီကောင်ကိုပြန်ပေးလိုက်မယ် line 2မှာထိုးရဲဆိုလို့ရှိရင်ဒီမှာ line 2ကိုပြန်ထိုးပြီးရင်ဒီဘက်မှာ line 2ပြန်ချိန်လိုက် line 2 in လိုက်အင်ဖြစ်လို့ရှိရင် line 2ကိုလည်းကျွန်တော်တို့ gain ကိုအနေထားကြက်တော့ထားလိုက်ဒီမှာ gain ပြန်တင်ပြီးလို့ရှိရင်ဖွင့်လိုက်အဲ့ဒါဆိုရင်ရပြီကျွန်တော်တို့ကြိုက်တဲ့ line နဲ့ဖမ်းလို့ရတယ်ကြိုက်တဲ့ဟို gain ရတဲ့အထိဖမ်းလို့ရတယ်အဲ့တော့ visit အနေနဲ့ visit အနေနဲ့ recording ဆက်လုပ်ပြမယ် record clock က3 record ဆက်လုပ်မှာကျွန်တော် gain dB ကိုဘယ်လောက် level အထိရှိတယ်ကြည့်ကြည့်မယ်ဒီမှာကျွန်တော်ကတီးလိုက်တဲ့ level မဆိုးဘူးเนาะ25ဆိုလို့ရှိရင်မဆိုးဘူးကျွန်တော်တို့အဲ့အနေအထိဖမ်းမှကျွန်တော်တို့ရဲ့ audio quality ရောကျွန်တော်တို့ effect တွေရဲ့ dan ရော mixing dan mastering dan သူကောင်းကောင်းခံနိုင်နေမှာ audio တစ်ခုရဲ့
level gain อ่ะ okay ไอ้တော့ okay อ่ะဒီကောင်းကို 1 ကိုနှိပ်ပြီးဟိုထိစာကြီးပို့လိုက်မယ်ထိစာကြီးပို့ပြီးကျွန်တော် recording စလုပ်မယ်3 1 2 3 4 5 6 1 2